ကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးတွေအောင်အောင်မြင်မြင်ဆန့်သက်နိုင်တဲ့ဆိုတဲ့သတင်းတွေထွက်လာချိန်မှာပဲဒီဆေးကိုတောင်းတနေကြတဲ့အမေရိကန်တွေအဖို့ကတော့ဒီဆေးအမြန်ဆုံးအသုံးပြုနိုင်ဖို့ဝမ်းသာမျှော်လင့်နေကြပါတယ်။ဒါပေမဲ့လည်းအခုလိုလိုအပ်ချက်ကိုအကြောင်းပြုပြီးလူတွေကိုလင်ညာဖို့အစင်းသင့်စောင့်ဆိုင်နေတဲ့သူတွေလည်းရှိတဲ့အကြောင်းစုံစမ်းစစ်ဆေးသူတွေကသတိပေးပါတယ်။ AP သတင်းဆောင်မကိုအခြေခံပြီးကိုအောင်ကပြောပြပါလိမ့်မယ်ရှင်။အခုခါမှာတော့အမေရိကန်အမိမြေလူမျိုးရေးဌာနတာဝန်ရှိသူတွေဟာ Pfizer, Moderna အပြင်ကာကွယ်ဆေးထုတ်တဲ့တခြားကုမ္ပဏီပေါင်းတဒါဇင်ကျော်နဲ့ပူးပေါင်းပြီးတော့အတုအပလိင်ညာရောင်းချမှုတွေကိုတားဆီးနိုင်ဖို့ကြိုးပမ်းနေပါတယ်။အထူးသဖြင့်ဒီနှစ်အတွင်းကပ်ရောဂါမကူးစက်အောင်အသုံးပြုနိုင်တဲ့ဆိုတော့ကာကွယ်ရေးပစ္စည်းတွေ၊လိင်ညာကုသမှုနည်းလမ်းတွေလိင်ညာချက်ကားပြီးတော့လှည့်စားတာတွေရှိခဲ့တာကြောင့်လို့ဆိုပါတယ်။ So I think we're all very excitedabout the potential vaccination FDA ကခွင့်ပြုထားတဲ့ကာကွယ်ဆေးနဲ့ကုထုံးတွေကြောင့်အားလုံးကပျော်ရွှင်နေကြတယ်လို့ထင်ပါတယ်။ဒါပေမဲ့အမေရိကန်လူထုကိုလိန်ညာမဲ့အဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေအပေါ်ကိုတော့သတိထားရပါမယ်။စီးမျဉ်းစည်းကမ်းမလိုက်နာတဲ့ website internet စာမျက်နှာတွေကိုလည်းသတိထားရပါမယ်။ American FDA ကလည်းအတူအယောင်ဆေးဝါးနဲ့ကာကွယ်ဆေးတွေထွက်ပေါ်လာနေတာကိုသတိပေးထားပြီးတော့အာမခံချက်ရှိတဲ့ကုသမှုတွေကိုပဲလက်ခံဖို့တိုက်တွန်းထားပါရယ်။စုံစမ်းစစ်ဆေးသူတွေဟာကာကွယ်ဆေးဘယ်လိုထုတ်ပို့ထားတယ်ဆိုတာကိုလည်းလေ့လာနေပြီးတော့ဒီချက်လက်တွေကိုနေရာပေါင်းစုံမှရှိတဲ့စုံစမ်းစစ်ဆေးမှုအေဂျင့်တွေသိရှိအောင်မှဆောင်ရွက်နေကြပါရယ်။ကုမ္ပဏီပေါင်း200ကျော်ကရရှိတဲ့ချက်လက်တွေကို database တစ်ခုစောက်ပြီးတော့အားလုံးသိအောင်မျှဝေထားတာကြောင့်အတုပဆေးဝါးတွေကိုသတိထားဖမ်းဆီးနိုင်ဖို့အထောက်အကူဖြစ်စေပါရယ်။HSI has analyzed over 60,000 HSI ga COVID-19 နဲ့ဆက်စပ်ပြီးလိင်ညာမှာဒါမှမဟုတ်လိင်ညာမိတ်မဲလို့ယူဆရတဲ့ website ပေါင်း 6,000 ကျော်ကိုစောင့်ကြည့်နေပါတယ်။ဒီနေ့စောပိုင်းတုန်းကကိုရိုနာဗိုင်းရပ်စ်အကြီးအကျယ်ပြန့်ပွားချိန်မှာဆေးရုံတွေနဲ့အစိုးရဌာနတွေမှာနှကောင်းစည်းလက်အိတ်နဲ့တခြားကာကွယ်ရေးပစ္စည်းတွေပြက်လက်ခဲ့ပါတယ်။အဲ့ဒီအချိန်တုန်းကစိုးရင်ကြောက်လန့်နေကြသူတွေဟာမတမာသူတွေရဲ့လှည့်စားမှုကိုခံရပြီးတော့ပစ္စည်းမရဘဲ online ကနေငွေပေးမိခဲ့ကြပါတယ်။ဒါလိုလိညာပြီးတော့ရာဇွေးမှုကျူးလွန်သူရာနဲ့ချီကိုအမိမြေလုံကျွေးဌာနကအေဂျင့် 9,000 ကျော်သုံးပြီးတော့နေဆက်နောက်ဒီ FDA FBI တို့နဲ့ပူးပေါင်းပြီးတော့ဖမ်းဆီးခဲ့ပါဗျ။2020 April လအတွင်းသုံးစွဲဖို့ခွင့်ပြုမထားတဲ့ဒါမှမဟုတ်အတုပြုလုပ်ထားတဲ့ကာယောဂါကာကွယ်ဆိုင်ရာပစ္စည်းတွေကိုအချိန်ပေါင်း 1,600 ကျော်ဖမ်းဆီးခဲ့ပြီးတော့ပစ္စည်းအရေအတွက်တန်းနဲ့ချီသိမ်းဆည်းရခဲ့ပါဗျ။တမိုးအပြင်အမေရိကန်ဒေါ်လာ28တန်းကျော်ရှိခဲ့ပြီးတော့လူ200နီးပါးကိုလည်းဖမ်းဆီးခဲ့ပါတယ်။အခုလိုကာကွယ်ရေးပစ္စည်းတွေအပြင်လိမ်လည်ပြီးတော့ပစ္စည်းရောင်းချဖို့ဖန်တီးထားတဲ့ coronapreventing.org ဆိုတဲ့ဒီအင်တာနက်စာမျက်နှာမျိုးဖန်တီးသူတွေကိုလည်းအရေးယူနိုင်ခဲ့ပါတယ်။အမေရိကန်ပြည်ထောင်စုမှာရင်အဲ့လို website မျိုးတထောင်ကျော်ကိုဖယ်ရှားနိုင်ခဲ့ပါတယ်။Homeland Security Investigations launched Operation Stolen Promise in April of this year. လုံခဲ့တဲ့ April ကအမိမြေလုံခြုံရေးဌာနကနေ Operation Stolen Promise လို့အမည်ပေးထားတဲ့စုံစမ်းစစ်ဆေးမှုတစ်ခုကိုစတင်ခဲ့ပြီး COVID-19 ကာယောဂါနဲ့ပတ်သက်တဲ့လိင်ညာမှုတွေ၊ချိန်ချောက်မှုတွေကိုစောင့်ကြည့်ခဲ့တာပါ။ကမ္ဘာကုန်သွယ်ရေးစုံစမ်းစစ်ဆေးရေးဌာန၊ကာဏာရေးဌာနတွေနဲ့ Cyber ရာဇဝတ်မှုတိုက်ဖျက်ရေးဌာန၊နိုင်ငံတကာပူးပေါင်းဆောင်ရွက်ရေးဌာနအလုံးပေါင်းပြီး COVID-19 နဲ့ပတ်သက်ပြီးလိင်ညာမှုတွေကိုတိုက်ပြတ်ခဲ့ပါတယ်။ကာကွယ်ဆေးနောက်ဒီကုသမှုခံယူဖို့နဲ့ပတ်သက်လာရင်မိသားစုဆရာဝန်တွေနဲ့ဆွေးနွေးတိုင်ပင်ဖို့လဲတာဝန်ရှိသူတွေကအကြံပြုထားပါတယ်။တယ်လီဖုန်းနဲ့ပုဂ္ဂိုလ်ရေးဆိုင်ရာအချက်လက်တွေကိုမေးမြန်းလာရင်မဖြေကြားဖို့နဲ့အင်တာနက်လူမှုကွန်ရက်မှာ COVID ပျောက်ဆေးဆိုပြီးတော့ကြော်ညာတွေတွေ့ရင်လဲအလွယ်တကူသွားပြီးတော့နှိပ်ကြည့်တာမျိုး click ကြည့်တာမျိုးမလုပ်ဖို့တာဝန်ရှိသူတွေကသတိပေးထားပါတယ်ခင်ဗျာ။